ဒီစကလုံးလေးနဲ့ဒီစကလုံးလေးရဲ့အတန်ထွက်ကိုမရသေးတဲ့သူတွေ Lens ဒီဗီဒီယိုလေးကိုလုပ်ပေးလိုက်တာဖြစ်ပါတယ်ဒီဗီဒီယိုလေးကိုဆုံးဖြတ်ကြည့်ပြီးသွားရင်တော့အတန်ထွက်မမှန်နဲ့ပြောတတ်မယ်လို့ Lens တရားရခိုင်တော့အမခံပါတယ်ပထမတစ်လုံးကတော့ဒီတစ်လုံးဖြစ်ပါတယ် next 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 မဟုတ်ဘူး next လည်းမဟုတ်ဘူး next na x t စုစုပေါင်းအတန်၅လုံးပါပါတယ် next သူ့ရဲ့အဓိပ္ပာယ်ကနောက်သို့နောက်ထပ်မဟုတ်ရင်ရှေ့သို့လို့အဓိပ္ပာယ်ရပါတယ် technology video တွေကိုဖန်တီးတဲ့လူတွေအများဆုံးတွေ့ရလိမ့်မယ်ဖုန်းကင်တဲ့လူတိုင်းနဲ့ digital knowledge video တွေကိုဖန်တီးတဲ့လူတိုင်းသုံးရတဲ့စကားလုံးလေးဖြစ်ပါတယ် what next what do we do next next ရဲ့အနောက်က consonant လိုက်လာတယ်ဆိုလို့ရှိရင်တော့အတန်ထွက် next ကနေ t silent ဖြစ်ပါတယ် t လေးကိုဖျောက်ပေးရပါမယ်အဲ့တော့ next door မဟုတ်တော့ဘူး next door next stop next buzz next one next please ဒီလိုသုံးလို့ရပါတယ် next ရဲ့အနောက်မှာ vowel ကလိုက်လာတယ်ဆိုလို့ရှိရင်တော့ t ရဲ့အတန်ကို vowel နဲ့ဆက်ထားတဲ့တခြားစကားလုံးနောက်ကိုလိုက်သွားမှာဖြစ်ပါတယ်ဒီ next ရဲ့ t က silent ဟုတ်တော့ပဲနဲ့နောက်က vowel ရဲ့အတန်ကိုဆက်သွားပါမယ် for example next item မဟုတ်တော့ပဲ next item or next tower next evening the next apple အဲ့လိုလေးပြောလို့ရပါတယ်ဒါလေးကြတော့ nest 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 ဒီ nest ဆိုတဲ့ဟာကြတော့မြန်မာလိုအတိုက်လေးအတိုက်ကိုပြောတာပေါ့နော်အဲ့ဒါလေးကြတော့ n s t လေးလုံးပဲပါပါတယ်သူ့ရဲ့အတန်ကလေးလုံးပဲပါပါတယ် for example the bird builds a nest in the tree or there is a bird nest in the tree so that it is for today's lesson I hope you learned something new I hope it's helpful and I'll see you soon in the next lesson